FMIGC မှာကြိုးဆိုပါတယ်ဒီပူလေးမှာ easy သုံးပြီးတော့ကျွန်တော်ဒီကုမ္ပဏီတစ်ခုအဖွဲ့အစည်းတစ်ခုမှာပေါ့နော်ဒီအလုပ်သမားတွေရဲ့အလုပ်လုပ်တော့နိုင်ကြာချိန်နဲ့အချိန်ပို overtime နိုင်တွက်တဲ့နည်းလမ်းလေးကိုလေ့လာကြမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ဒီမှာဇာတ်လေးတစ်ခုဆွဲထားတယ် employee ID ပါတယ် name ပါတယ် study time anytime hour what ဆိုတဲ့ဒီအလုပ်လုပ်တော့နိုင်ကြာချိန်ပေါ့နော်နောက်တစ်ခုကတော့ overtime ဒီတရက်ကို8နာရီအလုပ်လုပ်တယ်8နာရီထက်ပိုတဲ့အချိန်တွေက overtime ချိန်ဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဒီ overtime တွက်တဲ့နည်းရယ် hour was အလုပ်လုပ်တော့နိုင်တွက်တဲ့နည်းလမ်းလေးတွေကိုဒါလေ့လာကြမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့အချိန်ဖြစ်တဲ့အတွက်ဘာတွေနဲ့သွားလဲဆိုတော့နာရီ minute second တွေနဲ့သွားတယ်နောက်တော့ဒီမှာ study time ဆိုတဲ့ကျွန်တော်တို့ color line ရှိတယ်ဒီဘက်မှာကျတော့ any time ဆိုတဲ့ကျွန်တော်တို့ color line ရှိတယ် study time ဆိုတာကတော့ကျွန်တော်တို့အလုပ်စတင်လုပ်တဲ့အချိန် any time ဆိုတော့အလုပ်သိမ်းတဲ့အချိန်ပေါ့เนาะဒါမြန်မာလိုအလွယ်မှတ်ရရင် okay အဲ့တော့ကျွန်တော်တို့ကဒီအချိန်နေနာရီဖြစ်တဲ့အတွက် AM နေ PM နေရှိမယ်မနက်ခင်းဆိုရင်ကျွန်တော်တို့အလုပ်စရောက်တဲ့အချိန်အလုပ်ကိုစရောက်တဲ့အချိန်က AM ဖြစ်ပါတယ်เนาะအဲ့တော့ any time ဆိုရဲကျွန်တော်တို့အလုပ်ဆင်းတဲ့အချိန်ကဆိုရင် PM ဖြစ်ပါတယ်ဒါကျွန်တော်တို့ကဒီနာရီဖြစ်တဲ့အတွက် full color နေရှိတယ်နာရီရှိတယ် minute တွေရှိတယ် second တွေရှိတယ်เนาะအဲ့တော့ဒါတွေကိုပုံမှန်နဲ့ရိုက်ထည့်လိုက်ပါမနက်ခင်းဆိုရင်ကျွန်တော် AM ကိုရိုက်ထည့်မယ်ညနေခင်းဆိုရင် PM ကိုရိုက်ထည့်မယ် okay အဲ့တော့ကျွန်တော်တို့ကဒီ format တွေဟာဆိုရင်ကျွန်တော်ရိုက်ထည့်လိုက်တာနဲ့ဒီအပေါ်ကကျွန်တော် number ဆိုတဲ့ quest ရှိတယ်เนาะဒီ quest မှာဆိုရင်ကျွန်တော်တို့ကဘာဖြစ်သွားလဲဆိုတော့ custom ကိုပြောင်းသွားတယ်เนาะဒီမှာ number format ဆိုပြီးတော့ကျွန်တော်တို့ကဒါ custom ကိုကျွန်တော်တို့ပြောင်းသွားတာဖြစ်ပါတယ်เนาะ okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ formula လေးရေးထားတယ် how hours ကိုလည်းကျွန်တော်တို့ formula ဆွဲမယ် overtime ကိုလည်း formula ဆွဲမယ်เนาะအဲ့ဆိုကျွန်တော်တို့ဒီဘက်မှာ formula လေးရေးပေးထားတယ်เนาะ how hours เนาะအလုံးလုံးတော့နိုင်เนาะဒီနေ့ဘယ်နှနာရီလုံးလုံးတယ်လဲဒီအချိန်ကိုသိကြည့် anytime ဆိုတော့ကျွန်တော်တို့အလုပ်သိမ်းတဲ့အချိန်တွေကနေ study time ဆိုတော့အလုပ်စလုပ်တဲ့အချိန်ကိုကျွန်တော်နှုတ်ပေးရမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့4နာရီ PM တွေကနေเนาะပထမဆုံးမောင်းပေါ့เนาะ4နာရီခွဲ PM တွေကနေကျွန်တော်တို့ဒါ9နာရီ AM ကိုနှုတ်ရင်သူ့ရဲ့အလုပ်လုပ်တဲ့နာရီကိုထွက်လာမှာဖြစ်ပါတယ်เนาะအဲ့လိုပဲကျွန်တော်တို့ကဒီ overtime ဆိုရင်လည်း hours number เนาะ10 number ထဲကနေ formula ချိန်မှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီခဏန်းတွေကို လိုက်မနှုတ်တော့ဘူး10 number တွေနဲ့အလုပ်လုပ်တာဖြစ်ပါတယ် formula အဲ့ဆို hours number တွေကနေ time ကျွန်တော်တို့ကအလုပ်ချိန်8နာရီပေါ်ကိုမူတည်ပြီးလုပ်မှာဖြစ်တဲ့အတွက် time function ကိုသုံးတယ် time off เนาะဒါကင်းစားလေးပေါ့8နာရီเนาะ0 minute 0 second เนาะဒါကိုနှုတ်ပေးရမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်လက်တွေ့သွားလုပ်ကြည့်မယ်အဲ့တော့ how hours ကိုလိုချင်တယ်เนาะအလုပ်လုပ်တော့နာရီကိုရချင်တယ်เนาะဘာနဲ့ပေါ်ပြပေးမှလဲဆိုတော့ကျွန်တော်တို့ကဒီဘယ်နှနာရီလုပ်တဲ့overtime ဘယ်နှနာရီဆင်းတယ်เนาะအလုပ်လုပ်တော့နာရီဘယ်နှနာရီတိလုပ်လိုက်တယ်เนาะနာရီရယ်မိနစ်ရယ်ပေါ်ပြပေးမှဖြစ်တယ်ကျွန်တော်တို့ဒီformat တွေကိုเนาะအပေါ်မှာပြောခဲ့တယ်ကျွန်တော်တို့ဒီ number format ထဲကိုသွားမယ်အဲ့တော့ number format ထဲကိုသွားပြီးတော့ဘာကိုရွေးမှလဲဆိုတော့okay ကျွန်တော်ဒါကိုဒီ hour was ရော overtime ရဲ့ set ကိုကျွန်တော်တို့ select မှတ်လိုက်ပါ select မှတ်ပြီးတော့ကျွန်တော်ဒီအောက်မှာเนาะ number format ဆိုတဲ့ဒီမှာမြားလေးရှိတယ်เนาะအဲ့တော့ဒါလေးကို check လိုက် okay click လိုက်တာနဲ့ကျွန်တော်ဒီမှာ format save အောက်ကြာလာတယ်အဲ့ဒီ format save အောက်ထဲကကျွန်တော်တို့ custom ကိုသွားမယ်ဒီ custom ကနေကျွန်တော်ဒီဘက်မှာကျွန်တော်တို့ဗာလဲရှိရလဲဆိုတော့ scope bar လေးရှိတယ် scope bar လေးကိုအောက်ကိုဆွဲချလိုက်အဲ့တော့ဘာကိုရှာမှာလဲဆိုတော့ hours minute ရေကိုပြပေးမှာဖြစ်တဲ့အတွက်ကျွန်တော်တို့က h full column mm ဆိုတဲ့ဟာလေးကိုချက်ရွေးပါရေးပြီးရတယ်ကျွန်တော် okay ကိုနှိပ်လိုက်okay ဒါဆိုရင်ဒီ format တွေက hours minute ရေကိုကျွန်တော်တို့ပေါ်ပြပေးမှာဖြစ်ပါတယ် okay hour was အလုံးလုံးတော့နာရီကိုလိုချင်တယ်ဆိုရင် formula ရေးမယ်ကျွန်တော် anti time တွေကနေ static time ကိုနှုတ်ပေးမှာဖြစ်တဲ့အတွက် formula တွေရဲ့အစအသည်ညီမချင်းနဲ့စာညီမချင်းရိုက်ထည့်လိုက်ပါ okay ပြီးကျွန်တော် anti time ကို select တစ်ချက်ထောက်မယ်ဒါဆိုရင်ဒီနေရာမှာ e5 ဆိုပြီးတော့ပေါ်လာတဲ့ column e root 5ကဟာကိုပေါ်ပြပေးတာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့အနှုတ်ကိုရိုက်ထည့်ပါပြီးရင်ကျွန်တော် study time set ကွက်ကိုပဲမောက်လေးနဲ့ချက်နှိပ်လိုက်ဒါ formula ကျွန်တော်တို့ဒါယူရနေဖြစ်ပါတယ်ပြီးရင်ညီမချင်းချလိုက်ပါ okay ဒါဆိုရင်ဒီ hour was ကြောရဲ့အလုပ်လုပ်သောနာရီကကျွန်တော်တို့ဘယ်လောက်ရှိလဲဆိုရင်9နာရီတောင်ကြာနေရှိတယ်เนาะကျွန်တော်စိတ်တော့နဲ့တွေ့ကြည့်ပါမနက်ခင်း9နာရီကနေညနေ4နာရီဆိုကြာချိန်ဘယ်လောက်ရှိလဲဆိုရင်9နာရီပဲထွက်မှာဖြစ်ပါတယ်เนาะအဲ့ဆိုကျွန်တော်တို့ကဒါ
formula ချိန်ပြီးပြီဆိုကျန်တဲ့လူလည်းအဲ့လိုပဲနော် formula လိုက်ချိန်မယ်အဲ့တော့ formula တွေကကျွန်တော်ဇက်တိုက်ချိန်မယ်ဆိုရင်နော်ညီမချင်းဆွဲချလိုက်လို့ရတယ်နော်အဲ့ဆိုကျွန်တော်ဘယ်လိုဆွဲမလဲ drag ဆွဲရအောင်နော်အဲ့တော့အခုဒီကြောရဲ့ hour watch အလုပ်လုပ်တော့နာရီ10ခွက်လေးရှိတယ်ဒီအောက်ဒီညာဘက်အောက်တောင်လေးမှာပေါ့နော်ညာဘက်အောက်တောင်လေးအခုကျွန်တော်ဒီပြထားတဲ့နေရာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်ဒီမှာအပေါင်းမဲမဲလေးပေါ်နေမယ်နော်အဲအပေါင်းမဲမဲလေးကိုကျွန်တော်တို့ကနှိပ်ပြီးတော့အောက်ကိုအောက်ကလေးဖိပြီးတော့ဆွဲလိုက်ပါโอเคဒါဆိုရင်ကြံတဲ့လူတွေရဲ့သူတို့အလုံးလုံးတော့ဒီအချိန်ကြီးရလာမှာဖြစ်ပါတယ်เนาะအဲဆိုသူတို့ဒီတရက်ကို7နာရီအလုပ်ချိန်သတ်မှတ်ထားတယ်เนาะဒါပေမဲ့သူတို့တွေဘယ်လောက်ထိအလုပ်လုပ်တယ်လဲဆိုတာကိုကျွန်တော်တို့ကဒီနှုတ်ပေးလိုက်တာဖြစ်ပါတယ် anytime နဲ့ study time ကိုနှုတ်ပေးလိုက်ရင်ကြောဆိုရင်9နာရီလုပ်တယ်မောင်မောင်ဆိုရင်9နာရီပဲလုပ်တယ်အောင်ဆိုရင်9နာရီပဲလုပ်တယ်เนาะနောက်တစ်ခုကထုံထုံဆိုရင်10နာရီကြာချိန်လုပ်တယ်ကိုကိုဆိုရင်10နာရီနဲ့45မိနစ်ကြာချိန်လုပ်တယ်ဟုတ်ပြီအဲ့ဒါဆိုတော့ဒါသူတို့ရဲ့အလုပ်လုပ်တဲ့နာရီဖြစ်ပါတယ်ဒီအဖွဲ့အစည်းမှာဒီကုမ္ပဏီမှာဒီအလုပ်ချိန်က7နာရီသတ်မှတ်ထားတယ်ကျန်တဲ့သူတို့ပို့ပြီးတော့လုပ်တဲ့အချိန်က overtime ဟောအချိန်ပိုလုပ်တဲ့နာရီဖြစ်ပါတယ်အဲ့အချိန်ပိုလုပ်တဲ့နာရီကိုလို့ချင်းကျွန်တော်ကဒီဘက်မှာနောက် formula လေးရေးထားတယ် hour was 7 number เนาะအလုပ်လုပ်တော့နာရီရဲ့10နံပါတ်ဆိုဒီ10နံပါတ်ဒီဘော်ဒီယာကဒီကြောရဲ့10နံပါတ်ဆိုရင် F5 ပေါ့ F5 ထဲကနေပြီးတော့เนาะကျွန်တော်တို့ကဒီ function formula ဖြစ်တဲ့ time of x, 0,00ကိုလုပ်ပေးလိုက်တော့ဖြစ်ပါโอเคစမ်းကြည့်မယ်အဲ့တော့ညီမချင်း formula ရေးမှာဆိုတဲ့ညီမချင်းเนาะ hour 10 number ဆိုတော့ကျွန်တော်တို့ကဒီဟာဆိုတော့အဲ့လိုတစ်ချက်ကလေးလိုက် F5 ပေါ်လာပြီเนาะပြီးရင်အနှုတ်เนาะပြီးရင် time of ဆိုပြီးတော့ကျွန်တော်ရိုက်ထည့်မယ် time out ပါလဲဆိုသူ့ရဲ့အလုံးနာshare နာရီဖြစ်တဲ့အတွက် share comma မိနစ်ကလည်း0 second ကလည်း0ကျွန်တော်ဒီအောက်မှာလဲเนาะဒီမှာ time function ရလိုက်တာနဲ့ hour ရယ် minute ရယ် second ရယ်ဆိုပြီးဖော်ပြပေးရဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကပါလဲဆို make ဖြစ်ပါတယ် okay အဲ့ဒါခောက်ချလိုက်ပါ okay ဒါဆိုရင်တနာရီတဲ့เนาะသူ့ရဲ့ overtime လုပ်တဲ့အချိန်ဒီတနာရီဖြစ်ပါတယ်เนาะအဲ့ဆိုတရက်ကို7နာရီသတ်မှတ်ထားတယ်နောက်ဒီမှာ9နာရီအလုပ်ချိန်ရှိတယ်เนาะ overtime ချိန်ကတနာရီเนาะအဲ့လိုပဲကျန်တဲ့လူတွေကိုလည်းကျွန်တော်ကဒီ10 number တွေကနေ time function ကိုနှုတ်ပေးမယ်เนาะ7နာရီ0 minute 0 second ထည့်ပြီး okay အဲ့ဒါဆိုကျွန်တော်တို့ကတစ်ခုရေးပြီးဆိုရင်ဇက်တိုက်ဖြစ်တဲ့အတွက်အပေါင်းလေးပေါ်အောင်တင်ပြီးတော့ကျွန်တော်တို့ကဆွဲချလိုက်ရုံပဲဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်တို့ကဒီမှာသူတို့ရဲ့အလုပ်လုပ်တဲ့အချိန်တွေနာရီတွေထွက်လာတာဖြစ်ပါတယ်เนาะအဲ့ဆိုအလုပ်လုပ်တဲ့နာရီထွက်လာတယ်အချိန်ပိုလုပ်တဲ့နာရီထွက်เนาะဒါကျွန်တော်တို့ဒီ Excel ထဲမှာเนาะ formula ဘယ်လိုရေးမလဲအလုပ်လုပ်တဲ့နာရီကို formula ဘယ်လိုရေးမလဲသူတို့ပြီးတော့ overtime ကိုကျွန်တော်တို့ဘယ်လိုရေးမလဲဆိုတာကိုဒါလေ့လာကြရတာဖြစ်ပါတယ်အဲ့တော့ဒါတွေကဘယ်နေရာမှာအသုံးဝင်လဲဆိုရင်ကျွန်တော်တို့ကုမ္ပဏီတွေမှာเนาะဒါလုပ်ငန်းအကြီးကြီးတွေမှာအလုပ်သမားတွေအများကြီးခံထားတယ်ယာချီခံထားတယ်เนาะအဲ့ဆိုသူတို့တရက်ကိုအချိန်ပိုအလုပ်ဘယ်နှစ်နာရီလုပ်တယ်လဲအချိန်ပိုဘယ်နှစ်နာရီထိလုပ်တယ်လဲဒီလိုဟာတွေကိုသိကျင်တဲ့အခါမှာကျွန်တော်တို့ကဒီလို formula လေးတွေရေးထားပြီးတော့အလွယ်တကူသိရှိနိုင်မှာဖြစ်ပါတယ်โอเคအဲ့ဆိုတော့ကျွန်တော်ဒီဗီဒီယိုလေးကိုလောင်းနေပဲကျန်လာလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်